ပြီးတော့ဗောနေပြီတော့ညပါသေးယူဇာရီဗျူးတက်ချန်နေကနေပြီးတော့ပြန်လဲကြိုးစားလိုက်ပါတယ်ဒီနေ့မှာဆိုရင်တော့ဈေးကွက်ထဲမှာလဲနည်းနည်းလေးတည်တည်ငြိမ်လေးဖြစ်သွားပြီအခုချိန်မှာဆိုရင်လှုပ်ခက်လဲတိတ်ရှိနေတာမှမရှိတော့ဘောနော်အဓိကကတော့ဒီဖုန်းကမထွက်ခင်တော့ဗျာအရင်ကြီးဝိုင်းပြီးတော့ဟိုက်ကြတာဗောနော်အာဒီဖုန်းကတော့ဘယ်လိုဖြစ်တယ်ဒီဖုန်းကတော့မိုက်တယ်လို့တဲ့မလားအဓိကကတော့
ဖုန်းလို့ရှင်တော့ဖုန်းလို့ပြောလို့ရှင်တော့ပို့ပြီးတော့မှန်လိမ့်မှာပေါ့နော်ဆိုတော့အခုချိန်မှာဆိုရင်တော့ဈေးကလည်းညင်သွားပြီလူတွေကလည်းကလေးတွေလည်းဝါသွားပြီကိုင်းတဲ့လူတွေလည်းကိုင်းနေပြီပေါ့နော်ဆိုတော့ဒီလိုအနေထားမှာဆိုရင်ကျွန်တော်အနေနဲ့ပြန်ပြီးတော့ဒီ ဆိုတော့ကျွန်တော်တို့ဒီနေ့မှာကရီဗျူးလည်းမဟုတ်တော့ကြောင်ဒီဖုန်းကြီးကတော့ဘယ်လိုဖြစ်ပါလဲ။ဘာညာဒါမျိုးတွေကျွန်တော်မပြောတော့ဘူး။မပြောတော့ဘဲနဲ့အဓိကကတော့ user experience ရဲ့အခုချိန်မှာဝယ်မယ်ဆိုလို့ရှိရင်ကောင်းသေးလားဆိုတဲ့အကြောင်းလေးကိုကျွန်တော်နည်းနည်းဆွဲထုတ်ပြီးတော့ပြောချင်တာပေါ့နော်။ဆိုတော့ကျွန်တော်ဒီဇိုင်းပိုင်းနဲ့ပဲစပြီးတော့အရင်ပြောအောင်ဆိုတော့ဒီဇိုင်းပိုင်းကတော့အခုချိန်မှာလဲကြီးကြီးထွက်ထွက်ချင်းမှာကလေးကကြီးကြီးအိုင်ဖုန်းနဲ့လုံးဝချွတ်ချွတ်ကြီးတူနေလိမ့်မှာပေါ့နော်။ကင်မရာဒီကင်မရာထားတဲ့မော်ဂျူးပုံစံကအစပြီးတော့ဘေးပေါ
ချက်ကိုခံစားရတယ်ဗောနော် iPhone တွေတုံးနေတဲ့အချိန်မှာကျွန်တော်တို့ခံစားရတဲ့ feel ကငါဒီ iPhone ကိုတုံးနေရပါလား premium quality ကိုအပြည့်အဝခံစားနေရပါလားဆိုပြီးကျွန်တော်တို့စိတ်ထဲမှာခံစားရတယ်လို့မျိုးဗောနော်ဒီ Nothing Phone 1ကိုတုံးနေတဲ့အချိန်မှာဆိုလို့ရှိရင်လည်းငါဒီ premium ခံစားချက်ကြီးကိုခံစားနေရပါလားဆိုတော့ခံစားချက်ကြီးကတော်တော်လေးကိုရနေတဲ့အနေထားမှာရှိတယ်ဗောနော်အဲကြောင့်ကျွန်တော်ကတော့ခုနစကားကိုဆက်ပြီးပြောရမယ်ဆိုလို့ရှိရင်တော့ iPhone နဲ့တူနေတာကိုအပြစ်မမြင်ဘူးကျွန်တော်ကတော့တော်တော်လေးကိုသဘောကျတယ်ပြီးတော့ display ဘက်ကိုသွားမယ်ဆိုလို့ရှိရင်တော့ display ကမကြီးမသေးလေးဗောနော် 6.5 inches လောက်ကိုတုံးပေးထားတယ်အနေတော်ပဲဒါပေမဲ့ तू ကကြည့်ရတဲ့ viewing angle ကပိုပြီးတော့ကျယ်ပြီးတော့ပိုပြီးတော့ကြီးတယ်အဓိကကတော့ तू က flat display ဖြစ်တဲ့အပြင်ဒါ तू ကဒီ bezel area လည်းဘေးရောအောက်ရောအကုန်လုံးကဒါ iPhone အတိုင်းပဲ iPhone လည်းလုံးဝချွတ်ချွတ်တူတူပဲဗျာအပေါ်မှာပန်ရိုးဖြစ်တာနဲ့ notch bar လေးနဲ့ပဲကွဲလိမ့်မယ်ပေါ့နော်ကျန်တာလည်းအကုန်လုံးကချွတ်ချွတ်တူတူပဲဖြစ်တဲ့ကြောင့်ကြည့်ရတဲ့ viewing angle ကတော်တော်လေးမိုက်တယ်ပြီးတော့တာမန် 6.5 inches ဖုန်းနေတဲ့ရှင်လို့ရှင်သူကပို့ပြီးတော့ viewing angle ပို့များပြီးတော့ကြည့်ရတာပို့မိုက်တယ်လို့ခံစားရတဲ့ display ကိုတုံးပေးထားတာပေါ့နော်ဆိုတော့ super AMOLED ဖြစ်တဲ့120Hz refresh rate ကိုထည့်ပေးထားတယ်။ဒါအပူတွေလျှောက်ပြီးတော့ဒီ 1440p ဗီဒီယိုပါမလုပ်ပေးထားဘူး။ 1080p ဗီဒီယိုပဲသုံးပေးထားတယ်။ပြီးတော့ဒီ Dolby Vision HDR 10 Plus အကုန်လုံး support လုပ်တယ်ပေါ့နော်။brightness ကတော့နည်းနည်းလေးနည်းတယ်။တော်တော်ထောင်ဝန်းကျင်တော့ပဲရှိရတော့ကြောင်းကျွန်တော်နေရောင်နေပါးတွေထဲမှာကြည့်မယ်ဆိုလို့ရှိရင်တော့အရန်ပေါ်ဒီနေရခေါင်းတက်တရနဲ့ထိုးနေတဲ့အနေအထားမှာကြည့်မယ်ဆိုရင်တော့ lighting ကိုအဆုံးထိတင်ပြီးတော့ကြည့်ရမယ့်အနေအထားတစ်ခုတော့ရှိတယ်။အဲ့ဒီမှာလည်းမြင်တော့မြင်ရတယ်။ဒါပေမဲ့အရန်ကြီးပေါ်တော့ဥမာ Samsung တို့အခုနောက်ဆုံးထွက်တဲ့ iPhone တို့အဲ့လိုမျိုးဖုန်းတွေရဲ့ display လိုမျိုးတော့ကြည်တောက်ရှင်းပြီးတော့အဲ့လိုမြင်နေရမှာတော့မဟုတ်နည်းနည်းလေးတော့ maintain လေးတော့ဖြစ်နေလိမ့်မှာပေါ့နော်အဲ့ဒီဥစားတစ်ခုပဲအားနည်းချက်အနေနဲ့ရှိတယ်။ပြီးတော့ under display fingerprint ရတယ်။ under display fingerprint ကနေရာလဲမှန်တယ်လို့တော်တော်လေးလည်းအလုပ်ဖြစ်တယ်။တော်တော်လေးလည်း accurate ဖြစ်တယ်။ဟိုကျွန်တော်သုံးခုသမျှထဲမှာဒါ OnePlus ပြီးလို့ရှိရင်အကြိုက်ဆုံး under display fingerprint လို့ပြောလို့ရှိရင်တော့မရတဲ့အနေအထားတစ်ခုတည်းရောဒါရှိရပါပေါ့နော်။ဆိုစပီကာဘန်းကိုသွားမယ်ဆိုရင်လည်း stereo speaker ကိုထည့်ပေးထားတယ်။ဒါဟိုကနဲ့ကျွန်းထားပါတယ်။ဒီကနဲ့ကျွန်းထားပါရတော့မဟုတ်ဘူး။ဒါပေမဲ့ stereo speaker တော်တော်လေးကိုရင်မောင်တန်းနိုင်တယ်။တော်တော်လေးကိုကောင်းတဲ့ထဲမှာပါတယ်။တခုရှိတာကသူက Google နဲ့အရန်တူနေလို့တော့မသိဘူး။အဲ့ဒါ volume က50အောက်ဆိုလို့ရှိရင်တိတ်မကြအောင်နည်းနည်းတိုးတယ်ပေါ့နော်။50အထက်ဆိုလို့ရှိရင်တော့ကြဲကြဲလေးနဲ့ကောင်းကောင်းမွန်ကြားရတယ်။ဒါပေမဲ့60လောက်ရောက်သွားပြန်တော့လေအရန်ကြီးကျယ်ပြီးတော့စူညံနေတဲ့ပုံစံပြန်ဖြစ်သွားတာပေါ့နော်ဒါကတော့ဟိုပုံရင်ပြောရမယ်ဆိုတော့ Google နဲ့တော်တော်လေးကိုတူနေတဲ့အချက်ဖြစ်တဲ့တော့ကြောင့်ဒါကြိုက်တဲ့သူကတော့ကြိုက်တယ်မကြိုက်တဲ့သူကတော့မကြိုက်ဘူးကျွန်တော်ကတော့မကြိုက်ဘူးလို့ပဲပြောချင်တယ်ဘာလို့လဲဆိုတော့
တော့လည်းအရန်တိုးလို့ဗျာကျဲတော့လည်းအရန်ကျဲလို့ဆိုတော့ဈာမထားလို့ဘလို့မှအဆင်မပြေဘူးအဲကြတော့နည်းနည်းလေးတော့အနှောင်းတော့နည်းနည်းလေးတော့ဖြစ်တာပေါ့နော်အဲဆိုတော့ဒါ software ဘိုင်းနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ netting က software ကိုလုံးဝပြစ်မထားဘဲနဲ့တော်တော်လေးကိုသူတို့ကြည့်ပေးတဲ့ထဲမှာပါတယ်ဘာလို့လဲဆိုတော့ကျွန်တော်တုံးရဲ့တတန်းတစ်ချောက်လုံးမှာတော့ update နှစ်ခါလောက်ကျွန်တော်မိပြီပေါ့နော်ဆိုတော့ update တွေနှစ်ခါလောက်ကျွန်တော်တင်လိုက်တယ်တင်လိုက်တော့သူတို့ကတော့ဘာတွေဘလို့တိုးတက်လာပါတယ်ဘာညာဘာတွေဘလို့ face လုပ်ပေးထားပါတယ်လို့သူတို့ကတော့ကြင်ညာပြီးတော့တိုးခိုင်းပေမဲ့တကယ်တကယ်သုံးတဲ့ daily usage မှာကြတော့လေအဲ့လောက်ကြီးတော့လေတိတာပြီးတော့ကောင်းလာတော့လေမရှိဘူးပေါ့နော်အဓိကပြောချင်တာကတော့အရင်တုန်းကလေ nothing os ကရိုးရှင်းပြီးတော့ simple os ဖြစ်တဲ့တော့ကြောင့်အခုထပ်ပြီးတော့ဘာကောင်းမှလဲညာကောင်းမှလဲဆိုပြီးထပ်ထည့်ပြလိုက်တဲ့ဥစ္စာကလေအရင်တုန်းကကောင်းနေပြီသားဖြစ်တဲ့တော့ကြောင့်အရင်မသိတာတော့လေဖြစ်ကောင်းဖြစ်လိမ့်မယ်ပေါ့နော်ဆိုတော့ဒါ nothing ကလည်းဒါ os ဘိုင်းမှာဆိုလေကျွန်တော်တို့တော်တော်လေးကိုစိတ်ချယုံကြည်ရတယ်ပြီးတော့သုံးလို့လေတော်တော်လေးကိုရိုးရှင်းနေတဲ့ကောင်းတဲ့ထဲမှာပါတယ်ပေါ့နော်အဲ့ပြီးတော့ဒီအစားအမမှာပြောခဲ့သလိုမျိုးပေါ့ဖုန်းက iPhone နေနဲ့တူတယ်ဆိုပေမဲ့ weight ကတော်တော်လေးကိုပေါ့တယ်အဲ तू က200 gram နီးပါးလောက်ပဲရှိရပါတော့ဆိုတော့ iPhone နေကအနည်းဆုံး210 220လောက်ကစရှိရဆိုတော့အဲ့လိုမျိုးပေါ့နော် iPhone body နဲ့ပေါ့နေတာကြောင့်တော်တော်လေးကိုသုံးလို့ကောင်းပြီးတော့အဆင်ပြေလို့ပြောရမှာပေါ့နော်အဲ့ဆိုတော့နောက်ထပ်တစ်ပိုင်းနေနဲ့ battery ပေါ့ battery က 4500 mAh ကိုထည့်ပေးထားတယ် तू ကစပြီးတော့ဝယ်ကလေးကဘူးထဲမှာခေါင်းမပါဘူးကျိုးပဲပါအာသွင်ကျိုးကဆိုတော့ခေါင်းမပါတော့ဘာဖြစ်လဲဆိုတော့ကောင်းကတီးတဲ့နောက်သိန်းကနေပြီးတော့ပြန်ဝယ်မယ်ဆိုတော့လေဈေးကထပ်ပေးပြီးတော့ထက်ကြီးသွားပြန်အောင်ပေါ့နော်ဆိုတော့ခေါင်းမွဲပဲနဲ့ဒီတိုင်းရိုးဟာနဲ့တွင်းမယ်ဆိုပြန်တော့လေသူကဘလို့ဖြစ်လဲဆိုတော့ခေါင်းကရွေးတယ်ဗျဟိုခေါင်းဆိုလို့ရှိရင် fashion မွန်ရတာနဲ့ဒီခေါင်းဆိုလို့ရှိရင်ဒါ 30 watt ထိမတက်ရတာနဲ့သူက 30 watt ထိပဲအများဆုံး support ပေးတယ်ပေါ့နော်ဆိုတော့ပေါ်ရင်ပြောမယ်ဆိုတော့နည်းတယ်ဗျာ 67 watt 65 watt လောက်ထိတော့ကျွန်တော်ကပေးစီခြင်းတယ်ဒါပေမဲ့ 4500 mAh ရှိတဲ့ battery ကိုအခု30နဲ့ပဲသွင်းရမယ်ဆိုတော့နည်းနည်းလေးတော့ကြာတယ် 0 to 100ကိုသွင်းမယ်ဆိုလို့ရှိရင်အနည်းဆုံးမိနစ်50မိနစ်60အဲ့လောက်ဝင်းကျင်လောက်တော့အချိန်ပေးရတာပေါ့နော်ဒီမှာတစ်ခုပြောလို့ရှိတာကကျွန်တော်စီကခေါင်းကပဲသူနဲ့ damage တက်လို့တော့မသိဘူးဒါပေမဲ့ဖုန်းကသွင်းလိုက်လို့ရှိရင်တော့ charging rapidly လို့တော့ပြနေတာပဲဒါပေမဲ့အဲ့ဒါကဘယ်လောက် watt တက်နေရလဲတော့ကျွန်တော်မသိဘူးပေါ့နော်ဆိုတော့80 watt ပဲတက်နေရလားဒါမှမဟုတ် 33 watt ပဲတက်နေရလား 30 watt တက်နေရတော့ကျွန်တော်မသိဘူးဒါပေမဲ့တဏှာရင်ဝင်ကျင်တော့ကြာတာပေါ့နော်ဆိုတော့အဲ့ဒါလေးတစ်ခုတော့ကျွန်တော်နည်းနည်းလေးအနှိုင်းဖြစ်တယ်လို့ပြောခြင်းနဲ့ထပ်ပြီးတော့ပြောခြင်းတာကဒါဒီဖုန်းက 4500 mAh ပါတဲ့တော့ကြောင့် battery ခံမလားပေါ့နော်ဆိုတော့အဲ့လိုမျိုးပြန်ပြောပြန်တော့လဲ battery ကကျွန်တော်ပထမတစ်ချိန်သုံးမှုတဲ့ nothing တော့ကျတော့ battery ကတော်တော်လေးကိုမခံဘူးအဲ့လိုမျိုးလှစ်ကနေဆိုကုန်ယူပေါ့နော်ဒါပေမဲ့အခုနောက်ပိုင်း update တွေပါလုတ်ပြီးတဲ့အချိန်ကျွန်တော်ပြန်သုံးတဲ့အချိန်မှာကျတော့ nothing ကပြန်ဒါ battery ခံတယ်လို့ပြောလို့ရတယ်တနေ့တော့လုံလောက်အောင်ခံတယ်ဗျမနေ့တည်းကစပြီးတော့တရားနဲ့တုံးလိုက်ညနေလောက်ဆိုလို့ရှိရင်340လောက်တော့ကျန်တယ်ဗောနော်အဲကြလို့ရှိရင်တော့အပြန်သွင်းပေါ့အရင်တော့ကကြတော့အဲ့ညနေလောက်ကြလို့ရှိရင်340ကိုမကျန်တော့တာဆိုတော့သူတို့ရဲ့ update ပေးတာတကယ်အလုပ်ဖြစ်တယ်လို့ပဲပြောရမှာဗောနော်ဆိုတော့ battery မှာလည်းမစိုးဘူးဗောနော်အားတော့ရတယ်ဒါပေမဲ့အရန်ကြီးကောင်းတဲ့ထဲမှာတော့မပါဘူးဗောနော်အသွင်းနဲ့စနစ်ကောဒီ battery ကုန်တာရောဗောလုံးဝကျွန်တော်မကြိုက်တဲ့အချက်တစ်ချက်ကကျွန်တော်အခုမှစပြောမှာဘာလဲဆိုတော့ကင်မရာဘိုင်းဗောနော်ဆိုကင်မရာကကျွန်တော်တို့က nothing ကိုအစားအုံးနဲ့လည်းအများကြီးမမျောလင့်ထားပါဘူးဒါပေမဲ့လည်းကျွန်တော်တို့မမျောလင့်ထားရတော့မှ nothing ကကင်မရာကတော်တော်လေးကိုအဆင်မပြေဘူးပေါ့နော်ရိုးတန်းကျွန်တော်တို့ဒီဓာတ်ပုံရိုက်မယ်ဆိုလို့ရှိရင်လည်း white balance တွေများတယ် focus တွေလွတ်လွတ်သွားတယ် details တွေပျော့ပျော့သွားတာလေးရှိတယ်အသေးချာလက်ကိုငငယ်လေးထားပြီးတော့ရိုက်မယ်ဆိုလို့ရှိရင်တော့တော်တော်ပုံကောင်းလေးတွေအဆင်ပြေတဲ့ပုံလေးတွေတော့ရိုက်နိုင်တယ်အပြီးတော့ဒီနေရောင်ထဲမှာပေါ့နော်အဓိကတော့နေရောင်ထဲမှာရိုက်မယ်ဆိုရင်တော့ပုံထွက်ကမစိုးဘူးတော်တော်လေးကိုကောင်းတယ်လို့ပြောလို့ရတယ်ဒါပေမဲ့လိုလိုက်ရောက်သွားလေလေကင်မရာပို့ပြီးတော့စုပ်လာလေလေပဲပေါ့နော်ဒါကကျွန်တော် nothing phone 1စဆန်းတဲ့အချိန်ကလေးကဖြစ်တဲ့ပြဿနာအခုချိန်ဒီကိုအဲ့ဒီပြဿနာရှိတော့မယ်ဒါတော့သူတို့ face မလုပ်ပေးနိုင်သေးဘူးပေါ့နော်ပြီးတော့ကျွန်တော်လုံးဝအနှိုင်းဖြစ်ပြီးတော့လုံးဝမကြိုက်တဲ့အချက်ချက်ရှိအဲ့ဒါဘာလဲဆိုတော့ဒီဖုန်းနဲ့ video ဘလို့မှရဲ့လို့အဆင်မပြေဘူးအဓိက video quality ကိုကျွန်တော်ပြောချင်တာမဟုတ် video quality မှာလဲဒါသူ့ရဲ့ SOC ကအမြင့်ဆုံးဒီ 4K 30 frame per second ဒီပါနိုင်တဲ့အတွက်ကြောင့် तू က 60 frame per second နဲ့တက်ရိုက်လို့မရဘူးပေါ့နော်ဒါကတပိုင်းနောက်ထပ်ဒီဘိုင်းကဘာလဲဆိုတော့ဒီကောင်ကမိုက်လုံးဝတက်လို့မရအောင်သူ့ရဲ့ဗီဒီယိုရိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဖုန်းနဲ့ဗီဒီယိုရိုက်တာရှိရဗျာအဲ့ကြလို့ရှိရင်ကျွန်တော်ကကြတော့အဓိကကျွန်တော်ရဲ့စိုက်ကွာဘာလဲဆိုတော့ဗီဒီယိုတစ်ခုကရုပ်က quality ဘယ်လောက်ပဲစုပ်နေပါစေအောင်အတန်တော့ကောင်းရမယ်ပေါ့ဒါကျွန်တော်ရဲ့ခံယူချက်ပေါ့ဘာလို့လဲဆိုတော့ဗျာအတန်ကောင်းလို့ရှိရင်ဆက်ကြည့်လို့ရသေးတယ်အဲ့ဒီအတန်လုံးဝစိုးနေလို့ရှိရင်ဘလို့မအောင်ဆက်ကြည့်လို့အဆင်မပြေဘူးပေါ့နော်ကျွန်တော်ရဲ့ခံယူချက်ပေါ့အဲ့လိုမျိုးအကြောင်းအရာကြောင့်ကျွန်တော်ကဘယ်တော့မှမစိုးမိုင်လေးကိုတက်တက်ပြီးတော့ကျွန်တော်ဒီဖုန်းလုံးဝဘယ်လောက်ထိအကုန်လုံးတက်စဉ်းစားပြီးတာပေါ့ဗျာဒီဗီဒီယိုရိုက်မဲ့သူတွေအတွက်ကောဒါမိုက်ကောတက်လို့အဆင်ပြေမလားဘာညာပေါ့ဒါပေမဲ့ဘလို့မှမိုက်ကတက်လို့အဆင်မပြေဘူးဟိုထားပါတော့ပေါ့နော်ဒါစက်တင်နှမ်းမှာဝင်ပြီးတော့တွားလို့လို့ရလားဒါကျန်တဲ့ဖုန်းတွေကတော်တော်တော့မတူဗျာအဲဒီ iPhone တွေပြီးတော့ဒီ Samsung တွေပြီးတော့ Xiaomi တွေဆိုလို့ရှိရင်ကျွန်တော်စမ်းဘူးတလို့ဆိုလို့ရှိရင်မိုက်က
တက်လိုက်လေဆိုလို့ရှိရင် type c ဘောင်းမှာတက်လိုက်ပြီးသွားလို့ရှိရင်ဘာမှသွားပြီးတော့ဖွင့်စရာမလိုဘဲနဲ့တန်းပြီးတော့ရိုက်လို့ရတာပေါ့နော်ဒီလိုမှမဟုတ်ဘဲနဲ့ဒီ oppo တို့ oneplus တို့အဲ့လိုမျိုး company တွေကျ setting နဲ့မှသွားပြီးတော့ဖွင့်ပေးရတာရှိတယ် google pay တွေလည်းအဲ့လိုပဲတော့ mic တက်လိုက်တော့မှဒီ setting တွေကနေပြီးတော့သွားပြီးတော့ဖွင့်ပေးရတာလေးရှိတယ်ပေါ့နော်ဒီလိုအနေထားတွေကြောင့်ကျွန်တော်အဲ့လိုမျိုးများ setting နဲ့မှလိုရမှာလားဆိုပြီးသွားရှာပြန်တော့လည်းမတွေ့ဘူးဒါမှမဟုတ်အပြင်ကကင်မရာထဲမှလိုရမှာလားဆိုပြီးကင်မရာထဲမှသွားကြည့်ပြန်တော့လည်းမတွေ့ဘူးဒီတိုင်းတက်ပြီးရိုက်ပြန်တော့လည်းမရဘူးအဲ့ကြတော့မလို့မောက်ကိုနတ်တင်နေရတော့ဗီဒီယိုရိုက်ချင်တဲ့သူတွေအတွက်ကတော့အဆင်မပြေဘူးလို့ပဲတခါလေးပြောချင်တယ်ပေါ့နော်အဓိကတော့ဗီဒီယိုကရိုက်လို့ရတယ်ဗျာအတန်မပါရင်တော့ကောင်းတယ်အတန်ပါပြီးရရမယ်ဆိုလို့ရှင်တော့အဆင်မပြေဘူးသူကသူ့မိုက်နဲ့ပဲပေးဖမ်းတဲ့ပုံစံမျိုးဖြစ်နေတာပေါ့နော်ဆိုတော့ကျွန်တော်တို့ဒီမျိုးမိုက်နဲ့ဖုန်းမှာပါတဲ့မိုက်နဲ့ကကြောင့်လည်းရှင်ကြည့်လို့ရှင်အကွာကြီးဗျာအဓိကတော့ဖုန်းမှာပါတဲ့မိုက်ကကြောင့်နီးနေတော့မစိုးဘူးပေါ့အခုဒီမျိုးဝေးသွားရဆိုလို့ရှင်တော့ဘာမှကြားရမှာမဟုတ်ပါတော့အဲ့ဒါကြောင့်အဲ့ဒီဥစ္စာကျွန်တော်တော်တော်လေးကိုအနှိုင်းဖြစ်ပြီးတော့ဒီ netting ကိုကျွန်တော်တော်တော်လေးခြင်သွားတဲ့ထဲမှာပါတယ်လို့ပြောလို့ရတာပေါ့နော်အဓိကကတော့အဲ့ဒီဥစ္စာတစ်ခုပဲကျန်တာရေအကုန်လုံးကတော့ allrounder တော်လေးကောင်းပါတယ် SOC မှာဆိုလို့ရှိရင်တော့သူက flagship မဟုတ်တဲ့အတွက်ကြောင့်ဒါသူက flagship SOC ကိုတော့မထည့်ပေးထားဘူးပေါ့နော်ဒါ Snapdragon 778G ကိုပဲသုံးပေးထားတယ်daily usage တွေဘာတွေညာတွေအကုန်လုံးဒါတော်တော်လေး handle လုပ်နိုင်တယ်အဆင်လည်းပြည်တယ်လက်တာဟန်တာဘာညာလည်းမရှိဘူးပေါ့နော် gain လည်းအတန်အသင့် gain တော့ဆော့မယ်ဆိုလို့ရှိရင်လည်းဆော့လို့ရတယ်ကျွန်တော်ပြောတာကဒီကောင်းရင် SOC ကစုပ်ပြက်ပြီးတော့ gain ကိုမဆော့လို့မရဘူးလို့ပြောချင်တာမဟုတ်ဘူးအဓိကဆော့လို့ရတယ်ဒါပေမဲ့ graphics အရန် intense ဖြစ်တဲ့ gain တွေဆော့မယ်ဆိုလို့ရှိရင်ပူတက်လာတာမျိုးတို့ frame တွေ drop သွားတာမျိုးတို့ပြီးတော့အရန်ကြီးလက်ပြီးတော့ဟန်နေတာမျိုးဒါမျိုးတွေဖြစ်တတ်တယ်လို့ကျွန်တော်ပြောချင်တာပေါ့နော်အဲ့ဒါကြောင့်ကိုကဟို daily usage ပေါ်ပါသုံးမယ်ကင်မရာလေးရိုက်မယ်ပြီးလို့ရှိရင်ဗီဒီယိုလေးကြည့်မယ်ဒီ gain ဆော့မယ်ဆိုလို့ရှိရင်လည်းပေါ်ပါလောက်ပဲဆော့မယ်ဆိုလို့ရှိရင်တော့ဒီကောင်ကတော်တော်လေးကို handle လုပ်နိုင်ပြီးတော့ကောင်းတဲ့ထဲမှာပါတယ်လို့ပြောလို့ရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ overall conclusion ပြန်ထုတ်ပြီးတော့ပြောရမယ့်အချိန်ရောက်ပြီပေါ့ဆိုတော့ overall conclusion ပြန်ထုတ်ရမယ်ဆိုလို့ရှိရင်ဒီ nothing phone 1လေးကအခုအချိန်မှာဈေးတန်းအပြင်းဆိုလို့ရှိရင်တော့8128တို့မဟုတ် 825 လောက်ဆိုလို့ရှိရင်တော့17သိန်း12သိန်းဝင်ကြတော့ပေါ့နော်ဒါတချို့ဆိုင်တွေကတော့13သိန်းလောက်ရောင်းတာလည်းရှိတာပေါ့ဒီလိုမျိုးအနေထားမှာဝယ်သင့်သေးလားဆိုလို့ရှိရင်တော့ကျွန်တော်ခုနပြောလိုက်တဲ့အချက်တွေတည်းကလက်ခံနိုင်တဲ့အချက်တွေကကိုယ်နဲ့အများကြီးရှိတယ်ဆိုလို့ရှိရင်တော့ဝယ်သင့်တယ်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့လိုမျိုးပေါ့နော်အဓိကတော့ဗီဒီယိုတွေပါတွေတခြားရိုက်မယ်ပြီးတော့ဒီမိုက်တွေပါတက်ပြီးသုံးလို့ရမှအဆင်ပြေမဲ့သူဆိုလို့ရှိရင်တော့ဒီကောင်လေးကတော်တော်လေးကိုအဆင်မပြေဘူးမသုံးသုံးလို့အဆင်မပြေဘူးပေါ့ဗျာအဲ့လိုမျိုးလေးပဲပြောရမှာပေါ့ပြီးတော့ကျွန်တော်ဒီမှာထည့်မပြောရတခုရှိတယ်အဲ့ဒါဘာလဲဆိုတော့သူ့ရဲ့ဒီ glide light ပေါ့နော် glide surface interface အဲ့လိုမျိုးခေါ်တာမီးပေါ့နော်သူ့ရဲ့အနောက်မီးပေါ့အဲ့ဒီသူ့ရဲ့နောက်မီးကလည်းဆက်စပ်ထွက်ရခြင်းတော့ဒါကဒီ extra function တခုအနေနဲ့ကျွန်တော်တို့ကသုံးပြီးတော့ကြိုက်ခဲ့ကြပါမယ်ကျွန်တော်အခုနောက်ပိုင်းဆိုဒီဟာကြီးက3000မသုံးပြဘူးအဲ့ဒီ nothing ဒုတိယအချိန်ပြန်ဆန်းတဲ့အချိန်မှာဆိုရင်ဖွင့်တော့ဖွင့်တာပဲဒါပေမဲ့သူအနောက်ကမီးလင်းနေလားဗာလားကျွန်တော်မကြည့်ပြတော့ဘူးပြီးတော့ကျွန်တော်လုံးဝမသုံးပြတော့ပဲဗျပိတ်ထားတာတော့မများတယ်အဲ့လောက်ထိကိုဖြစ်သွားတာဆိုတော့ဘာဖြစ်ဒါသူရသူကတဖြည်းဖြည်းနဲ့တော့ဒီဟာကြီးကမသုံးပြတော့ပဲနဲ့တာမန်ဖုန်းတုံးနေနဲ့သုံးတာတော့ပို့ပြီးတော့များလာတယ်လို့ပဲပြောရမှာပေါ့နော်ပြီးတော့ဒီဟာကိုကြောက်ဂိမ်းမစ်လို့လည်းပြောလို့ကလည်းမရပြန်ဘူးဒါသူကနဲ့သူအရင်တော့ကလည်းအသုံးဝင်ခဲ့တယ်ဆိုတော့လည်းအရန်ကြီးတော့လည်း blame လုပ်ချင်ဘောနော်ဘာဖြစ်ပါတော့မိုက်တာပေါ့ဒါပေမဲ့တိတ်မသုံးပြတော့ဆိုတာလေးကိုပြောချင်တာပေါ့နော်ဆိုတော့လူချင်းမင်းတို့အနေနဲ့ရောနေတဲ့ဖုန်းဝင်လေးကိုဘယ်လိုမြင်လဲအခုချိန်မှာဝယ်မယ်ဆိုလို့ရှိရင်ရောဝယ်ကျင်သေးလားဘာပြောချင်တာလေးရှိလဲအောက်ကကွန်မန့်ထဲမှာဝင်ပြီးတော့ရေးခဲ့ပေးလို့ရပါတယ်ရှုပ်ရှုပ်ပေးခဲ့ကြတဲ့တူဦးတယောက်ချင်းစီအောင်လဲကျွန်တော်ကကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ channel လေးကိုကြည့်နေတဲ့ဆလို့ရှိရင်ရော like and subscribe button နဲ့ပြောကူညီပေးပါကျွန်တော်နောက်ထပ် video တစ်ခုကြမှာပြန်နေဆုံးလေးကြတာပါ